မင်္ဂလာပါရှင်ရွှေရောင်ကုန်မီဒီယာကနေကြိုဆိုပါရစေအောက်တိုဘာ17ရက်တနင်္လာနေ့ရန်ကုန်မြို့ရဲ့အခြေခံစားသောက်ကုန်စည်နှုန်းတွေကိုတင်ဆက်ပေးပါမယ်ရှင်ကျမတို့တမ်းပါဒီနေ့စံစည်နှုန်းတွေကတော့ပေါ်စားမွေးတပီကို2250ကျပ်အမထတပီကို1300ခွန်ဆန်50ကျပ်စောင်းစီတပိတ်တာ960ကျပ်ပဲစီတပိတ်တာ1000ကျပ်နန်းစီတပိတ်တာ8000ကျပ်တိုးပဲဖြစ်ပါတယ်ဒီနေ့အသား90တွေကတော့အမေသားတပိတ်တာ1100ကျပ်စိတ
ဒီနေ့ကုန်ချောက်ဈေးတွေကတော့ကျက်သွန်နေတဲ့ပိတ်သား6000ကျပ်၊ငွေချင်းတဲ့ပိတ်သား3000ကျပ်၊ငကူငကြီးတဲ့ပိတ်သား1000ကျပ်၊ငတလောက်တဲ့ပိတ်သား10000ကျပ်၊ငရဲတဲ့ပိတ်သား3000ကျပ်၊ပေလယ်ငါးတဲ့ပိတ်သား900ကျပ်တို့ပဲဖြစ်ပါတယ်။ဒီနေ့ကုန်ချောက်ဈေးတွေကတော့ကျက်သွန်နေတဲ့ပိတ်သား1000ကျပ်၊ကျက်သွန်မြူတဲ့ပိတ်သား4000ကျပ်၊အားလုံးတဲ့ပိတ်သား1000ကျပ်ပါကျ။ အင်္ဂလိပ်ပါရှင်ရှယ်ကုန်မီယာကနေကြိုဆိုပါတယ်။အောက်တိုဘာလ17ရက်တနင်္လာနေ့တွင်ရှယ်ကုန်မြို့ရဲ့ရွှေဈေးဒေါ်လာဈေးနဲ့ဆက်သုံးစီဈေးတွေကိုတင်ဆက်ပေးပါမယ်ရှင်။ကျမတို့မေးလေးပါ။ဒီနေ့ရွှေဈေးတွေကတော့အခောက်ရွှေ18သိန်း6190ကျပ်ဖြစ်ပြီးစံငါးဘေးရေတစ်ချက်သားကို18သိန်း9190ကျပ်တို့ပဲဖြစ်ပါတယ်။ဒီနေ့ဒေါ်လာဈေးတွေကတော့ယူရိုဒေါ်လာကို ဝယ်ဈေး1960ကျပ်နဲ့ရောင်းဈေး1960ကျပ်တို့ဖြစ်ပါတယ်။စင်ကာပူဒေါ်လာကိုဝယ်ဈေး1320ကျပ်နဲ့ရောင်းဈေး1320ကျပ်တို့ပဲဖြစ်ပါတယ်။ဒီနေ့စက်သုံးစီဈေးတွေကတော့အောက်တိန်92လီတာကို1405ကျပ်၊အောက်တိန်95လီတာကို1550ကျပ်၊ပရီမီယံဒီဇယ်တလီတာကို1485ကျပ်နဲ့ဒီဇယ်တလီတာကို1485ကျပ်တို့ပဲဖြစ်ပါတယ်ရှင်။